下过下杆你被打了。对嘛，不可能锻炼。你比人家对比吧，你就。那先不说啥子，这不你咱们是一个出来出来来来是吗？MC Britam ya along mai mingla wa shin. MC Britat ji ye tiyo saung mu wang yin a ka ma li le ya yi mu pong ma li ti khon phi yi saung phit tu khin myan no ga tia swe so tha de a mu go July la 10 ye ni ga Yangon myo Yangin myo ne tia yauk ma sa sei ga ba de.မိုးအောင်ရင်နဲ့တသက်၁၁ယောက်ကိုရုံချင်းစုစုပေါင်း9ကြိမ်စစ်ဆေးသွားမှာဖြစ်ပြီးဩဂတ်လ9ရက်နေ့မှာတော့မိုးအောင်ရင်ကိုစတင်စစ်ဆေးမယ်လို့သိရပါတယ်။ဟုတ်ကဲ့ပါဒါဒီနေ့ကဒါသူအစည်းအဝေးရှိရကြွယ်ပေါ့နော်အစည်းအဝေးမှာဒါဘယ်လိုများဒါဟုတ်မှားကြလဲခင်ဗျကြွယ်ပေါ့။ရုံချင်းနေပဲတက်မှတ်ပေးရမှာเนาะရုံချင်းကတော့အများကြီးပဲချိန်လာ။ဟုတ်တရက်တရက်စီပေါ့နော်။ညီမကတော့ဟိုအမှန်တိုင်းပြောပြစရာရှိရပြောပြရတယ်တင်ပြီးသွားပြီဆိုတော့ပေါ့နော်ဒါဥရေရဲ့အဆုံးဖြတ်ပုံဟုတ်ဟုတ်အဲညီမတော့ပြီးချင်တာပါနော်ဒါပေမဲ့အခုကလည်းကိုဗစ်တွေဖြစ်နေတယ်ဆိုတော့လည်းတက်နိုင်ပါနော်ဒါကိုတယောက်ဟဲ့ပြစ်တာမဟုတ်ဘူးတော့လေဟုတ်ခုဘာပြောရောခင်ဗျဟုတ်ဒီနေ့မှာတော့ကျွန်တော်အပိတ်တ်အကျိုးညီနိုင်အစီအွေးဝဲကိုပြုလုပ်ပါတယ်ခမတ်တက်တွေကိုစစ်ဆေးမဲ့ယုံရင်းတွေကိုညနိုင်ပြီးတော့အတည်ပြုခဲ့ကြတာပါခမရတက်တေကတော့မိုးအောင်ရင်အပါဝင်အလုံး17ယောက်ပြထားပါတယ်ဒီခမရတက်တေ17ဦးကိုယုံချင်းပေါင်းကျွန်တော်တို့ခုနှစ်ချင်းအတွင်းမှာစစ်ဆေးမှာဖြစ်ပါတယ်ယုံချင်းတွေကတော့9ရက်8လ2020 19ရက်8လ2020 26ရက်8လ2020 31ရက်8လ2020 9ရက်9လ2020 16ရက်9လ2020 21ရက်9လ2020ရနေလို့ဖြစ်ပါတယ်နောက်ယုံချင်းဖြစ်တဲ့9ရက်8လ2020ရက်နေ့နေ့လယ်တနားရီမှာတော့ကျွန်တော်မိုးအောင်ရင်ကိုစတင်စစ်ဆေးမှာဖြစ်ပါတယ်ဆိုရဟဲလီရဲ့ပြောင်းထားမယ့်စိတ်ချပါတဲ့ချင်းမျိုးစစ်ဗီဒီယိုကိုဇူလိုင်လ10ရက်နေ့ကတရုတ်ဆောင်အလင်းရောင်ချူလီရိုနဲ့အတူရန်ကုန်မြို့ Time City မှာရိုက်ကူးခဲ့ပါတယ်။ဂျွန်လာမှာအခုရေးထားအခုရဲ့တချင်းအစ်အာတချင်းအစ်ဆိုပေမဲ့အခုရဲ့ပုံစံအဟောင်းမဟုတ်2010လောက်တုန်းကအခုဆိုတဲ့ပုံစံမျိုးပေါ့နော်။ဒါပြည်သက်တွေကပြန်တောင်းလို့အခုအဲ့ပုံစံမျိုးလေးပြန်လုပ်ထားတာပေါ့။အခုရမတရားတော့အဲ့လိုမျိုးပေါ့နော်ဟိုအလွဲလေးတွေတယောက်နဲ့တယောက်နဲ့ဟိုပေါ့နော်ဒီ ace အနေနဲ့ပြန်တွေ့ရတာလေးတော့ကတော့အဆင်ပြေတယ်အဲ row ရတာကြတော့အဲ့လိုဟိုပေါ့နော်ရောင်ရောင်အမမတွေဖြစ်တဲ့အခန်းတွေအများကြီးပေါ့နော်အဲ့လိုလေးဖြစ်ပါတယ်ဘာကောင်ရောင်ရောင်အမမလေးဖြစ်တယ်ရှောက်ကိုရှက်ကန်နေဖြစ်တာဟုတ်သူကလည်းရှက်ပြီးတော့ကျွန်တော်ဟိုဟာကျွန်တော်လွယ်ကြီးကိုဆွဲတယ်ကိုကလည်းသူ့ဟိုမှာပခုံးသွားညံ့အဲ့ဒါ driver ကဘာလဲနေ့ဟုတ်သားဘာလို့နေရလဲတယောက်ကအိတ်ကိုဆွဲတယောက်ကပခုံးတော်ညင်နေဆရာဂျွန်လွင်နဲ့6နှစ်ကြာအမှုဖြစ်ခဲ့ပြီမဲ့အခုအချိန်မှာနောက်နောက်ရပြီးတောင်းပန်ခဲ့တယ်လို့တရုတ်ဆောင်အလင်းရောင်ကအခုလိုပဲပြောပါတယ်ကိုဂျွန်နဲ့ကစာချုပ်ပြဿနာပေါ့နော်စာချုပ်ကျွန်တော်တို့အချုပ်မှတ်တော်မှတ်ပြီးတော့9နှစ်လား9နှစ်လားမသိစာချုပ်ချုပ်တာစာချုပ်ချုပ်ပြီးတော့အဲ့မှာဟိုကိုကျွန်မကလည်းစာချုပ်ဖောက်ဖျက်လို့ဆိုပြီးတော့တရားဆွဲတယ်ကျွန်တော်ကလည်းကိုကျွန်နဲ့ပြန်ပြီးတော့တရားပြိုင်နေနဲ့ပြန်ပြီးတရားဆွဲကြတာပေါ့နော်ဆရာနဲ့တပည့်နဲ့အဲ့လိုဘာမှမဟုတ်တကယ်တော့ကိုကျွန်ကဘိုးကလေးဘက်ကလေးနဲ့ပြောခလိုက်တဲ့ဇာတ်ကားတစ်ခုကိုကိုကအရန်ဖီးပြီးတော့ဒီမခံနိုင်မဲနဲ့ငယ်တဲ့စိတ်ပေါ့နော်ငယ်တဲ့စိတ်မှာဘာမှဟိုဒါလုံးတင်လားမလုံးတင်ဘူးလားလည်းမသိတော့ okay ကိုဟို fine မယ်ဆိုတာရှိတယ်အဲ့ဒါအရန်ကိုအကြီးကျယ်မှားခဲ့တဲ့ကိစ္စတခုပါအဲ့ဒါဆရာကိုထပ်ပြီးတော့အညွှန်းတောင်းပန်ပါတယ်အာဆရာနဲ့လည်းဟိုတနေ့ကလည်းနှစ်ခေါက်တွေ့ပြီးပါပါပြီတွေ့ပြီးသွားတဲ့အချိန်မှာလည်းကျွန်တော်တောင်းပန်ခဲ့ပါတယ်ကျွန်တော်ဆရာကိုလည်းကြောက်ခဲ့ပါတယ်အဲဒီနေ့ကလေးလည်းထပ်ပြီးတော့ဟိုဒီပရိသတ်တွေရောကြီးနေတဲ့အချိန်မှာကျွန်တော်ထပ်ပြီးတော့ကြောက်ပါတယ်အဲကျွန်တော်ရဲ့အမားတွေအတွက်အခွင့်လုပ်ပေးပါဆရာအဲပြီးတော့ဒီဟိုပေါ့နော်ကိုကူကိုပြန်သုံးတတ်တဲ့အရွယ်ရောက်လာတယ်ကိုလည်းရင်းချက်လာတဲ့အရွယ်ဖြစ်လာတဲ့အတွက်အဲဘာမှမဟုတ်တဲ့အမားတစ်ခုအတွက်ဆရာကိုဟိုပေါ့နော်ဆရာနဲ့ပြဿနာတွေဖြစ်ခဲ့ရတယ်ပေါ့နော်အဲ့ဒီအတွက်ဟိုဆရာရဲ့တနာကျင်တာမှုနဲ့အခုလိုမျိုးကြည်ရွေးဝင်ပြီးရတဲ့လည်းဆရာကိုကျေးဇူးများတင်ပါတယ်ခင်ဗျာရ
ရုပ်ရှင်ရိုက်ကူးခြင်းတဲ့သူတွေအကြားကျမ၏ဝန်ကြီးဌာနကသတ်မှတ်ထားတဲ့အချက်လက်တွေကိုအကုန်လိုက်နိုင်ရမှာဖြစ်ပြီးတကူးကူးဖြစ်ခဲ့ရင်တော့ထုတ်လုပ်သူဒါရိုက်တာနဲ့ရဲကွင်းတာဝန်ခံကတာဝန်ယူရမှာဖြစ်တယ်လို့ရုပ်ရှင်စီရင်ဥက္ကဋ္ဌဦးညညီထွန်းလင်းကအခုလိုပဲပြောပါတယ်။ရိုက်ချင်ပါတယ်ဆိုရင်ရုပ်ရှင်စီရင်မှာရိုက်ကူးခွင့်လာတင်ကလေးကခင်ဗျားတို့ဒီလိုစီကံလေးတွေတော့ခင်ဗျားတို့လိုက်ပါဒါပြင်ပကုမ္ပဏီတကူကဆရာနေသက်ဒါမန်နေဂျင်းဒါရိုက်တာတယောက်ရှိထားလားဒါအင်တာနက်ရှင်နယ်ကဥစ္စာလေးတွေသူလည်းနည်းနည်းဘာသာပြန်ပြီးတော့မြန်မာပြည်နဲ့သူလိုက်ဖက်အောင်လုပ်ထားလားပြီးတော့မှဒီလိုစီကန်းချက်တွေကနေပြီးတော့မှအခုဒီမှာဆို MRTB 4 ကပြုစုတဲ့စီကန်းချက်တွေနဲ့ပေါင်းဆက်တာဒီလိုဖြစ်သွားတာအဲ့တော့စီမင်းစီကန်းတွေကလည်းဖြစ်ပြီးဒါကိုလိုက်နာနိုင်မှသူတို့ရိုက်လို့ရမှာဒါမှရိုက်ရင်တော့အနည်းနဲ့အများတော့ပြဿနာတွေတော့ဖြစ်လာနေတယ်။အဲ့ဒီကြရင်အဲ့ဒီမလွမ်းသိကြုံတွေ့ရမယ့်ပြဿနာတွေကိုရှင်းရမယ်။ကဘာမှာလဲဘယ်နိုင်ငံမှာဆိုဒုတိယလှိုင်တတိယလှိုင်လာတယ်။ဟိုမြန်မာပြည်မှာဆိုတာလဲဒါမပြောနိုင်ဘူး။အဲ့တော့ဒါရမလို့ဒီလိုစီကန်းလေးတွေလောက်ထားတာ။တခုဖြစ်တော့ဒီရာသမန်နဲ့သာလိုက်တော့ပေါ့။ဘာလဲရိုက်ကွင်းကျတော့တာဝန်ခံရတာကျတော့ producer တာဝန်ခံ producer director အကုန်လုံးအတူတူပဲရိုက်ကွင်းတာဝန်ခံလည်းပါတယ်တရုတ်ဆောင်ဒီဗျူထွေးကဇူလိုင်လ9ရက်နေ့တွင်လူရှင်တော်နဲ့တရုတ်ဆောင်အုပ်အော်နေကျော်ရဲလီမာတို့နဲ့အတူချွေးဆိုင်ကြောင်ညာရိုက်ကူးရင်စံစီစေးဝါးနဲ့ငွေကြေးတို့ကိုထောက်ပံ့လှူဒန်းခဲ့ပါတယ်အာကိုချစ်ခင်လေးစားကြရတဲ့ဒါနုပညာရှင်တွေကိုခေါ်ဝင်ရတဲ့အတွက်ကောပြီးလို့ရှိရင်ဒါစင်နာမေတ္တာတွေနဲ့လာပြီးတော့အခုညီပြီးတရုပ်ဆောင်ပေးတဲ့အတွက်ကောသမီးပီတိဖြစ်ရပါရှင့်ဆုံးကြီးခွင့်ရတာကိုထူးကြီးပြီးတယ်ဘာ။အားကြောင့်လဲဆိုတော့နာမည်နဲ့ကြားမှုလားလူမမြင်ဘူးလူကတော့ခုမှမြင်ဘူးလားမြင်ဘူးလားဆိုတော့အကြီးလားအဲအနေတော့အနေတော့ဒါတင့်နေမယ်ဩဘာတွေပြောနေရတော့လေးလေးပရိပါဏလူအင်ဆာနာနဲ့ပြောရပါစေဖြူဖြူထွေးပြည်လေးစနေပြပါစေအမေကညာကပွဲရီမှာအမေအတွက်အကူနေရပြီလို့အနည်းပညာဖို့အပြည့်ပါတဲ့သမီးအကြောင်းပြောလာတယ်အဆိုတော့ချမ်းချမ်းအခုဆိုတာသူကြီးရတယ်ပွဲရီမှာသူအကူပါဟုတ်တယ်ဟုတ်လို့တေးပါလေလောက်ပြီးတယ်ဟုတ်တယ်ဗျောင်းမြန်နေကုန်စီတယ်အမအတက်စီသူကဗျောင်းမြန်နေစီတယ်ခါလေးကြလို့ရှိရင်လည်းသူကအမေသမီးရတယ်ကတက်နေပြီးတယ်၆နှစ်လည်းရောက်နေပြီစင်မော်သမီးတက်ပြရစီโอเคတက်ပေါ့ပြီးလည်းပြတီးသူကသူကကျင်တဲ့ဟာအရင်ဆိုကားလိုက်တာနှုတ်သားပြီးတော့ဟာကိုကစုံဖို့စီစဉ်တာလည်းကုန်တော်လည်းပဲဒီဖြစ်အဲ့လိုမျိုးအမေရိကန်တွေကလည်းအဲ့လိုပဲစင်မော်တက်ချလာပြီးသူကကထွက်ပြီးတော့သူကပရိတ်တိုက်တွေကိုတိမ့်ပိုင်သွားတာကိုကဘာလို့မှမသိကြောင်းပြပြီးသူ့နောက်ကိုလိုက်နေတာအဲ့လိုမျိုးလည်းရှိတယ်သမီးရတအားရဲတာရှိုးဆိုလို့ရှောက်ဆိုရှောက်တာပဲအဲ့လိုမျိုးဆိုတော့အနုပညာဘိုးတော့အပြစ်ပါတယ်ဒါရိုက်တာလည်းလုံမဲတယ်သူကကင်မရာကောင်းကောင်းလိုက်တတ်တယ်ဒရိုက်တာလည်းလုတ်တယ်လုတ်မဲတယ်ပြီးအဆိုတော်လည်းလုတ်မဲတချင်းလည်းရေးမဲပကြီးလည်းဆွဲမဲပကြီးလည်းဆွဲတတ်တယ်အဲ့လိုမျိုးပေါ့နော်သူ့အတက်ရွယ်နဲ့မလိုက်အောင်သူကအဲ့လိုမျိုးဝါသနာတွေတော့ပါရှာတယ်သူကတာတော့ကျွန်တော်လည်းပြောတယ်ပွဲရီမှာဆိုတော့တော့တိုင်းနေလေဒီလိုနဲ့ကာရောပဲလုံးဝစိတ်မကြောက်တတ်တာပေါ့အဲ့ဒါကတော့အနုပညာအသွေးအပြည့်ပါတယ်လို့ပြောရမယ်ဆူရဒင်းလင်းဆိုကမက်ဒေါနာနဲ့ခိုင်းနိုင်လိုက်တဲ့အတွက်အရန်ကိုအားတက်ပြီးကျေးဇူးတင်နေဆိုတဲ့အဆိုတော့ဖြူဖြူကျော်သိန်းမဖြူကျော်မက်ဒေါနာနဲ့နိုင်ကျင်တာဘာဖြစ်လို့ဆိုသူကတမ်ဘလန့်နဲ့တချင်းတီးမာလားဂျက်ချင်းတမ်ဘလန့်နဲ့တချင်းတွဲဆိုမာလားလူငယ်နဲ့တော့တွဲလို့တယ်ဒါပေမဲ့သူ့ပုံစံနဲ့ဒါပေမဲ့သူ့ဖန်တီးလိုက်တဲ့ဟာလည်းအရင်ဟာနဲ့တော့မတူအစ်စ်ဖြစ်သွားတယ်အဲ့လိုမျိုးပဲမဖြူကလူငယ်နဲ့လည်းတွဲလို့တယ်အခုလူငယ်လို့တော့ပြောလို့တော့မကောင်းဘူးနော်မလဲမငယ်တငယ်ပေါ့အဲ့တော့အဲ့တွဲလို့တယ်ဒါပေမဲ့အရင်ဖြူဖြူလားဆိုလည်းမဟုတ်ဘူးဖြူဖြူအစ်စ်ဒါပေမဲ့ဒီဖြူဖြူအစ်စ်ကလည်းလုံအောင်ဖြူဖြူပြောင်းလဲသွားတာမျိုးမဟုတ်ဘူးအရင်ဖြူဖြူကျော်သိမ့်မယ်ဆိုတော့အဲ့လိုမျိုးဟာလေးကျွန်တော်မြင်ရတွေ့ရအလုပ်လုပ်တဲ့အခါမှာအဓိကသိရတာပေါ့နော်သိရတာဆိုတော့အာမဖြူရဲ့ It's such a huge compliment ဟုတ်ကောင်းခြင်းပေါ့ကျေးဇူးများကြီးတင်တယ်ဟုတ်တယ်တကယ်ပြောတာဘာလဲအဲ့ရများတယ်မတွေ့ဟုတ်မတွေ့တော်တော်များတယ်အဲ့ comparison မှာတိတ်ကိုများတော့နေမအားကြတယ်တကယ်တော့သူအခုအသက်60ရှိရတဲ့60လို့လုံးဝမထင်အောင်မတော်တော့ဘူး60လို့ပြောရမှာလေသူ့ရဲ့ muscles တွေကြီးလိုက်လေသူ့ရဲ့ခြေတံလေးတက်တံလေးကြီးလိုက်ဆိုတော့သူဆက်ပြီးလုံနေတဲ့ဟာကိုကြီးလိုက်ဆိုတော့ကျမကထင်ရဆိုင်တယ်ကျမကလူမြင်ရိုင်းတယ်
ตัวเปลี่ยนเลยแต่เช่นเนี่ยพอได้ขาจ้ารอบ่เนาะตัวเช่นพอได้ขาจ้ารอบริษัทไม่ใช่บ่อดีก็รอสรุปเดียวลงเมสรุปเดียวพี่ยัดดีไหมสรุปเสียงกูไปตัวเช่นเสียไหมเลยสรุปเกี่ยวกับจ้าเรื่องมาเลยลีนี่แกเลยเฉยเฉยโอเคเกี่ยวกับสารลูกด้วยคิดตรงว่าจ้ารอเลยอ่ะกูเลยมีสิ่งก็สร้างเลยบ่าเลยอ่ะเลยมีโอ้ตัวเปลี่ยนเลยอ่ะเลยเจนเนี่ยคิดหกตีบ่เนาะหกตีสรุปตัวคุยลงทัดได้คิดบ่โอ้เออไอ้ที่เช่นนั่นแห
ောင်းတဲ့မိတ်ဆွေများတဲ့ခါကျတော့ဒီပွဲလေးဆိုရတယ်ပေါ့နော်ဟဲ့ပွဲလေးဆိုလို့ရတဲ့လူပညာကြီးတွေနဲ့မကြီးအခွေလေးတို့လောက်လာပေါ့နော်ဟုတ်ကဲ့အကုန်ချင်ရတွေ့နေဖြည်နေတယ်တငယ်ချင်းမီဂရစ်ကတယုံဆောင်မင်းသမီးထက်မော်ရယ်လောက်ကသူနဲ့ပူလိုက်ဖက်တယ်လို့ပြောလာတယ်အဆိုတော့ရစ်ချက်ဒေးဇာလိုက်ဖက်ပါဟိုမေးပုံစံအောင်ဒီမော်တော်သူဆိုကဘာပြီးတော့ဟိုအရက်လဲရှိရကွာဟိုချောလဲချောအလိုက်လာဆိုမီမော်တော်လောက်တာနဲ့နဲဟိုလိုက်ပါဒါပေမဲ့အဲ့ကျဟိုသူ့ကိုအဲ့လိုဟိုမင်းသမီးထက်မော်တော်ပိုကြိုက်တယ်ကွာမင်းသမီးစာလဲမတော်မဟုတ်တော့ရဒါပေမဲ့ဟိုမင်းကကင်မရာရှေ့ရအောင်ကွာတခါလေအဲ့လိုစကားပြောပြီး act ရဲ့ဘိုင်းနေပါလေဆိုတိတ်နည်းနည်းပိုအနေရယ်နော်แต่หมอก็แต่แม้ตัวไอ้โหลโมเดลลิ่งเลิกจ๋าโหไปสนอยังต่อแอ้แล้วตัวปูไปแล้ววาทนาปาได้ฉินเลยไรเนี่ยยูสติฟปูไปแล้วไอ้โหลยูสติฟก็ป้องมาอีกก็กูวาทนาปาได้แก่ใส่แท้อ่ะไอ้โหลอสงที่เลิกฉินเลยสนเนาะโหเลิกพอบาไปผิดๆป่ะเนาะที่หินเช็ดตาไปผิดๆที่ปုံเสื้อไปผิดๆบาผิดๆไอ้โหลวาทนาปาไปใส่ยินน่ะตะแกอยู่กว่าคณะโหလက်တဲ့ဆန်းနာမဟုတ်ပဲနဲ့ဟိုလုံးမဲ့လို့စိတ်ချရှင်တော့ဆက်လုပ်ပါเนาะဟုတ် MC ပြည်သက်တွေအားလုံးပဲအမြဲတမ်းပျော်ရွှင်ကြပါစေ